ကဲဒီနေ့မှာကတော့ကျွန်တော်တို့မြန်မာအသင်းတွေဖြစ်တဲ့ GR AI Falcon 9K အစရှိတဲ့မြန်မာအသင်းတွေရဲ့သူကြုံကိုကြုံဆော့ထားတဲ့ M4 Qualifier ပွဲစဉ်တွေရဲ့အကောင်းဆုံးဘက်တရီအကောင်းဆုံး moment တွေကိုပြန်ပြီးတော့ရှူစားကြရမှာပဲဖြစ်ပါတယ်။ဒါအပြင်ဘယ်အသင်းရဲ့ skill တွေကပို့ပြီးတော့ကောင်းလဲ၊ဘယ်အသင်းရဲ့ skill ကအကောင်းဆုံးလဲ၊ဘယ်အသင်းကပို့ပြီးတော့လက်ဆောင်ထက်လဲဆိုတာကိုသိရဖို့အတွက် DBU လေးကိုအဆုံးထိကျွန်တော်နဲ့အတူကြီးရှူခံစားပေးကြပါအောင်ဗျာ။ကဲကျွန်တော်နဲ့အတူ M4 qualifier တော့ highlight လေးတွေကိုပြန်ပြီးတော့ကြည့်ကြမယ်ကျွန်တော်အတန်ကြောင့်မလို့နောက်ဆက်ပြစ်သွားရင်တော့နေငယ်တောင်းပန်ပါတယ် okay ဆိုရဲကြောင့်မို့ကျွန်တော်တို့ပထမဆုံးပွဲကဘာပွဲလဲဆိုတော့ I love you 3000ရဲ့ 9k ပွဲ okay တာတဲ့ပဲတဲ့ sign နေပြီ okay ဒူမန်လာတယ်ဗျာ oh my god my yes me ကတော့ချောင်းတယ်ကတော့ချောင်းတယ်စတမ်းပြီအဲ့မှာ3ပေါင်လုံးမှတာပဲ oh my god ခေါ်လိုက်တာဝါလိုင်လီယာကြီးကတကယ် damn အမြင့်ကြီးပေးတော့တာကောမျိုး triple game show ကြိုက်လာအဆင်ပြေတယ်နော်ဘာတဲ့ပုံစံချင်းကြီးကကျုပ်ဆင်ကြီးကောင်းကြီးကျုပ်ဆင်ကြီးအဆင်ပြေတယ်အဆင်ပြေတယ်အခုလဲအိတ်ပွဲပဲ I love you 3000ရဲ့ 9k ရဲ့ဟုတ်ပြီဟုတ်ပြီတာတဲ့ဘတ်တယ်ပဲတာတဲ့ဘတ်တယ်တော့သိကြိုက်ကြတယ်ဟုတ်လား okay နဂါးကြီးကြောင်းလာပြီနဂါးကြီးကြောင်းလာပြီနဂါးကြီးလဲလာပြီ heavy spin မှာပေးထားတယ်ဘာဆက်လုံးမှလဲဘာဆက်လုံးမှလဲဘာဆက်လုံးမှလဲဟုတ်တယ် maximum ကိုဖမ်းတာဟိုကောင်ဖမ်းလာတယ်ဟုတ်တယ်ဒါပေမဲ့လဲဒါပေမဲ့လဲဟိုမဲဟိုကောင်ကြီးဟိုကောင်ကြီးအမ3 man ကွာကောင်းလိုက်တာ oh my god တကယ်မိုက်တယ်ကွာတကယ်ပြတော့တာနော်ခေါင်းကြီးတကွပြတော့တာ3 man စတန်ဖမ်းတော့တာနော်ဟိုဘက်ကဒမ်းမိတာအစင်ရှိရယ် show ဒမ်းမိတာအစင်သိရှိရယ်3ပုံလုံးပြန်မှာ3ပုံလုံးပြန်မှာနော်ဟိုဘက်ကဒမ်းမိအစင်သိမရှိလို့ပဲအဓိကနိုင်ငံ ready ဖြစ်မသွားတာခေါင်းကြီးတို့ကတကယ်မိုက်တယ်ပွဲ okay GR နဲ့ 9K နဲ့ဟုတ်ပြီဗျာဟုတ်ပြီ okay ကောင်းတယ်ကောင်းတယ်ဟုတ်ပြီဘသူဖမ်းမှာဘသူဖမ်းမှာတော့သေပြီဒီကောင်ကတော့သေပြီဒီကောင်ကတော့သေရမှာပဲ okay အော်ယောရဲဘနဲ့ဖမ်းမှာဘနဲ့မိုက်ပြီမိုက်တယ်နော်ခေါင်းကြီးဖမ်းမလဲဒါမှမလဲအကောမလုံးအောင်အကောမလုံးမပြန်ကုတ်လို့ရတယ်ငါ့ကိုမင်းပြန်ကုတ်မြင်လားခေါင်းကြီးပြန်ကုတ်လို့ရတယ်မတ်စမန်ပြန်ကုတ်စမ်းကုတ်လို့ရတယ်မြင်လားငါပြောတယ်မာရှာရဲ့လိတ်ကိန်းနဲ့မေးတော့နောက်လို့မရဘူးခေါင်းကြီးကမာရှာကတကယ်ကျန်းတာလိတ်ကိန်းကြရင်မာရှာကတော့မနောင်နဲ့တကယ်ကျန်းတယ်အဲ့ဒီကအနစ်ကြီးပဲokay falcon ရဲ့ I love you 3000 okay တစ်ချက်ရှုံးမယ်ဟုတ်ပြီဟုတ်တယ်ကောင်းတယ်ဗျာဖမ်းလာတာချောင်းမန်းလာတာမော့တယ်တော့ခေါင်းကြီးမော့တယ်တကယ်လမ်းတာအဲ့ဟောဟိုဘက်မှာဘက်ဂရီတို့ထိုးတာခံလိုက်ရဘယ်သူသေသွားတာတော့ဘယ်သူသေသွားတာ oh my god ဖန်နီသေသွားမလားဟောရေအစင်းပြေတယ် oh my god ခဏဘယ်သူရောက်သွားဟောရောတတ်တယ်ဟောကောအရာယူသွားတယ် oh my god ဟိုင်ဘောကေးပြီးအရာယူသွားတယ်တကယ်ချွတ်တာပဲ okay ကြိုက်တယ်ဖယ်ကွန်းတော့ဒီတော်တော်စတောင်းနေလို့ပြောလို့ရတယ် okay ဖယ်ကွန်းရဲ့ GR ရဲ့ကျွန်တော်တစ်ချက်ရှုံးမယ်ချက်ရှုံးမယ် okay နောက်မီ oh my god 3 man setup ဟောရောဒီဘက်မှာအယောရေစတန်ကြီးကတကယ်တော့ဓမေစတန်ဆိုတာဒါမျိုးမှစစ်တာခေါင်းညိုတကယ်ဒါတော့တော်တော်ကြိုက်သွားပြီခေါင်းညိုဒါတော့တော်တော်ကြိုက်သွားပြီမဟုတ်တစ်ချက်တော့ပြန်ရှုံးဝင်ရှုံးလာတစ်ချက်ရှုံးဒီဘက်မှာလော်လိုက်တာအဲဒီပါခင်းထားတာဗျာကြိုက်တယ်မင်းကတခါလဲပြက်သွားတယ်ဆိုတော့ကြောင့်ဟိုဘက်ကဒမ်းမေလုံးဝမလောက်တော့မလောက်တဲ့ကြောင့်မလို့ပြေးရတော့မှာပဲကျွန်တော်ပြေးနေရပြီဆိုတော့ဒီမှာမှစစ်တာဒါပေမဲ့ဟိုဘက်ကတာတေရသွားတယ်ထင်တယ်မစိုးဘူးနော်တာတေရအောင်ယူသွားတယ် okay ဖဲကွန်ရင် GR ရေပဲဟုတ်ပြီဆက်ကြည့်မအော်ရောက်ရင်ကောင်းလိုက်တာအသက်လက်ကြီးရအောင်ယေးဟဲ့ရောက်ယေးတကယ်ဖမ်းမိတာရန်အကျွတ်စင်ကြီးနော်ခေါင်းကြီးတို့ဒါပေမဲ့ဟိုဘက်ကကောင်တယ်မပြေးဘူးတကယ်ပြန်ပြီးဘတ်တဲဆိုင်တာကလောက်ကပြစ်နေတယ်ပြန်ထွက်လို့ရတယ်ဟုတ်တယ်ပြန်ထွက်လို့ရတယ်ပြန်ထွက်လို့ရတယ် okay ပြစ်လို့ရသေးလားပြစ်လို့ရသေးလားဘာလုံးလို့တော့မရတော့ဒါဒီပွဲကတော့လောက်ပဲ okay ဒီကတော့ဒီ DI ပဲကောင်းတယ်ကျုပ်စင်ဖမ်းမိလိုက်တာကျုပ်စင်ဒါပေမဲ့သူတို့အဓိကမေးတာတခါတည်းရှိနေဆိုရင်တော့ပွဲကကျုပ်စင်ကြီးဖြစ်သွားမှာကောင်းကြီးအမှန်တကယ်သိလားအဲ့နေရာမှာဒါအဲမက်ဂျစ်ဒမေ့ဘေးနိုင်နေကောင်းတာဖြစ်နေတယ်ဆိုရင်တော့တကယ်ပွဲကြီးကခေါ်သွားပြီကောင်းကြီးတခါတည်းပဲလမ်းသွားမှာတခါတည်းတကယ်လမ်းသွားမှာကျွန်တော်မနောက်ဘူး okay G Genesis ရေးပါရဲ့ okay မဖတ်တော့ဖတ်လိုက်ရအောင် okay အော်ရကောင်းနေဟေးအဲဝုန်းတင်လာ okay အစင်မီတဲ့အစင်မီ oh my god ကောင်းနေရောက်ရေးအဲဝုန်းနဲ့မသွားတဝေးရတဲ့ dragon မသွားလို့ကောင်းညမသွားစိတ်သွားတာတကယ်ကျွတ်စင်ကြီးကောင်းညရှုအမှဖမ်းလိုက်တယ် high ball ဖမ်းလိုက်တယ်တန့်ရဲလို့ဆိုတာအဲ့ဒါပဲတန့်ရဲလို့ဆိုတာအဲ့ဒါပဲတန့်ပလီယာဆိုတာအဲ့ဒါပဲနော်ကိုကိုသတိခံတော့တာမြင်တာကောင်းကြီးအဓိကအဲ့ဒါပဲတန့်ပလီယာဆိုတာအဲ့လိုဖြစ်ရင် okay ဘာမီစကိုနဲ့ကျွန်တော်တို့Phoenix ne hobby hobby Phoenix la Phoenix oh my god is that oh my god get to city yo ye noi ti de bao pya ba no mama chit de noi ye de bao pya da oh my god ta ge chan ne lo ta ge chan ne yo dai mai le dai mai le bat de ba lo shoum ma dai mai bat de ba lo shoum ma 5 man stand ya da le 5 man stand ya gao yo shoum gao yo shoum oh di ja ho ma lai ya ga free shoum ba lo ma lai ya long wa long wa damage free pin ni da bya a ti la stand ya gao ni dai mai lai ya le ko a yin song damage ne ta kha le a pyet aim lai ya ma
ဒါပေမဲ့ Lightly ကမပြတ်သွားတဲ့အတွက်ကြောင့်ကိုယ်ကတိမ့်သွားတယ်အဓိကအဲ့ဒါပဲကောင်းကြီး Barmis Go ရယ် Okay Phoenix Phoenix Okay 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 ဟုတ်ကောင်းတယ်ကောင်းတယ်ဟုတ်ပြီဟုတ်ပြီဘာလုပ်မှာလဲဘာလုပ်ပြန်မှာလဲဘာလုပ်ပြန်မယ်ဟုတ်ပြီဟုတ်ပြီဝင်အိမ်ပြီတယ်ဝင်အိမ်ပြီတယ် Okay Okay ဘာဆန့်ဖြစ်ဘူးဟာအယောင်ဘာကြီးတော့ဟုတ်တယ်ဘာမှဆန့်ဘာဘာကြီးတော့โอเคเจนเนสเนี่ยเราတို့ AI ล่ะဟုတ်တယ်ဟုတ်တယ် AI ရေโอเคโอเคโอเคငိုရေโอเคกรอชရေกรอชရေဟိုမှာกรอโอเคစာရောက်2ဘိုင်းဆက်တက်ကောင်းနေနော်ကောင်းနေရောက်ဒါပေမဲ့လဲဟွက်ကပြန်ပြတယ်โอ my god 2မှာဆက်တက်မယ်မာ nice သူပြကိုပြတကယ်ပွဲပဲကွာသူပြကိုပြပွဲတကယ်ချွတ်တာတကယ်ချွတ်တာအဆင်ပြေတယ်ကြိုက်တယ်ဒါပေမဲ့လဲဟွက်ကဘယ်တည်းက4သွားပြီဘယ်တည်းက4သွားပြီဟောင်းနေဟွက်ကလိုက်ဆိုင်မှာမင်းတို့လိုက်ဆိုင်လိုက်လိုက်လို့ရတယ်နော်လိုက်လို့ရတယ်နော်ဟွက်ကမတ်စမန်နဲ့ကောင်းမဲကြမ်းတာမင်းတို့လိုက်လို့ရတယ်နော်ငါကောင်းနေငါကောင်းနေလိုက်လို့ရတယ် AC လေးပဲဟဲ့ AC လေးပဲဟဲ့ရောက်ရေတကယ်ဟဲတာတကယ်ဟဲ့ရောက်ရောက်ကလောင်နဲ့ဟောင်းကလောင်နဲ့ဘာလို့ရှင်းပြတာခေါင်းကြီးတို့အဲ့ဒါကလောင်နဲ့ဘာလို့ရှင်းပြတာနိုင်မင်းချင်းလို့လားဘလို့ကြောင်းမလို့လဲခေါင်းကြီးနည်းနည်းနားလည်းမှုလွဲသွားလားဘလို့လဲဘလို့မြင်လဲခေါင်းကြီးအဲ့အရှုံးပလိန်ထိုင်ပြတာဗျာ3 versus 1တော့သိရမလားကလောင်နဲ့လုံးဝ versus versus 1 versus 1လည်းမဟုတ်3 versus 1ထိုင်ပြတယ်โอเคဘာကြောင်းမလို့လဲနားလည်းမှုလွဲသွားတာလားခေါင်းကြီးဘလို့ထင်လဲโอเคဘာမီစကိုနဲ့ဂျန်နက်စင်နဲ့ဟုတ်ပြီကုန်စုနေတာ Okay မိုင်းယူဘောနွားယူမိရနတခါလဲဖြတ်တာဟော what the fuck နွားတကယ်မုန်းနေတာကွာတကယ်လဲမိတခါလဲဖြတ်တာရှစ်ရှိုးရှိုးလာဟောယူတကယ်ဟောယူဟုတ်ပြီဟုတ်ပြီဟုတ်ပြီအော်ယူဟိုဘက်ကဘတ်တက်ပြန်ဆိုင်တာကျွတ်စင်ကြီး oh my god တကယ်အလန်းကြီးဟေးမလဲစား free hit အောင်းယူရှိုးမလဲစား free hit free hit stick က free hit oh my god ကောလိုက်တာကွာနော် cross right ရဟုတ်တယ်မလားဟောင်းကြီးကိုရှိုးဟောင်းကြီးကိုရှိုးတကယ်မိုက်တာရအောင်ရေတကယ်မိုက်တာတကယ်မိုက်တာနော်နွားကိုဘက်ကနွားကြီးမရှိတော့တော့မှဘတ်တက်ကိုပြန်ဆိုင် oh my god flick ကတကွာအာကြိုက်တယ်ကြိုက်တယ်နော်အဓိကကွန်ကိုဆိုတာအဲ့လိုဖြစ်နေမှာကြိုက်တယ် Okay Barmis Go ရဲ့ AI Esports ကိုကျွန်တော်တစ်ချက်ရှုံးမယ်ချက်ရှုံးမယ် Okay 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 low battle ဖြစ်တော့မယ်ဒီဘက်မှာ AC ရောဝင်အော်ရောဒီ2မန်စတန်ဖမ်းကြထားတာကိုတဲဟေးရောက်ရေးဟိုဘက်ကလစ်ပြရပြီလိုဘက်ကကစ်ကလစ်ရပြီကစ်ကလစ်ရပြီကစ်ကလစ်ရပြီဟောင်းနေဘလို့ဖြစ်မှာဘလို့ဖြစ်မှာဟိုကောင်ဒီကတော့ထင်းမိတာလေဒါပေမဲ့ဟိုကောင်ဘတ်တက်ခေါ်လိုက်တဲ့တယ်မှာပါသွားပြီလောကပေးလိုက်ရပြီကောင်းကြီးကလောကပေးလိုက်ရအဲ့ဒါပြီးသွားပြီလောကပေးလိုက်ရအမှန်တကယ်ကဟိုကောင်ဘတ်တက်ခေါ်သွားတာကောင်းကြီးသိလားဟိုဘက်ကကောင်ဘတ်တက်ခေါ်သွားတာဘတ်တက်ခေါ်သွားတာပဲဖြစ်ရမယ်ခေါင်းကြီးမြင်လားဘတ်တက်ခေါ်သွားတဲ့ကြောင့်မလို့ retreat ပေါက်လို့မရတာဖြစ်ကောင်းဖြစ်နိုင်တယ်ချက်ပြန်ကြီးချက်ပြန်ကြီးအမှ2 man stand ဖမ်းလာတယ်ဗျာဟုတ်တယ်နော် 2 man stand ဖမ်းလာတယ်ကစ်ကလစ်သွားပြီကစ်ကလစ်သွားပြီတင်းမဲမှာမေးပြီးလဲရှိရဲ့မဲမှာဒီကထိမ်းမိထားတယ်အမှအဓိကဘာလဲအဓိကဘာလဲ retreat ပေါက်တာပဲလိုသွားတာလားဘတ်တက်ခေါ်သွားတာလားခေါင်းကြီးဘလို့မြင်လဲကျွန်တော်ကတော့သေချာတော့မသိတတ်ဘူးဘတ်တက်ခေါ်သွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့လေးလေးကောင်းတာလည်းထွက်သွားတာကိုကျွန်တော်တို့မြင်လိုက်တယ်ဘလို့လဲခေါင်းကြီးတို့ဆိုကြောင့်မို့ AS Bear retreat မပေါက်နိုင်တာလားဘလို့လဲကျွန်တော်တို့သေချာမှမြင်လိုက်ဘူးဆိုကြောင့်ခေါင်းကြီးဘလို့မြင်လဲပြောလို့ရတယ် Okay AIS Barmis Go ရေဟုတ်ပြီဟုတ်ပြီဟာရောက်ပြီတမ်းမိရေနင့်နေရမယ်နော်ခေါင်းကြီးအော်ရောက်ရောက်နှစ်ချက်ပဲနှစ်ချက်ပဲဟေးရောက်ရေးနင့်နေတဲ့ဓာတ်မကြီးကအရောက်ကြီး Barmis Go က Okay AIS ရေသူ immediate ya okay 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 send me send me hobby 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 ပွဲတော့တားနေပွဲတားနေတော့ join တော့ဟုတ်လေပွဲတားနေတော့ join တော့ဟိုဘက်မှာထိနေတယ်ဒီဟောရေဟောရေညံကောင်းတယ်ညံကောင်းတယ်ရဟိုဘက်ကအကန်တကယ်ညံကောင်းတော့ခေါင်းကြီးမြင်လိုက်လားခေါင်းကြီးပြန်ပြမယ်ဒီအဲ့ပါဗျာတောင်းကတ်လိုက်နော်တောင်းကတ်လိုက်တယ်ဒီဘက်တာဝါလည်းမဝင်တော့တာဝါလည်းခဏပြန်ထဲ့တာတာဝါလည်းပြန်ထဲ့ပြီပြန်ကတ်တာတကယ်ညံကောင်းတဲ့ကောင်ကြိုက်တယ်ကြိုက်တယ်နော်ဒါကြောင့်မလို့လေ pro player ဖြစ်နေတာ okay channel စနဲ့ AI ဟုတ်ပြီဖြဲပြီဖြဲပြီ okay တန်မေးထားတယ် airbone တင်မေးထားတယ်မဟုတ် airbone dread the way of the dragon တင်မေးထားတယ်အော်ယောက်ရေးလေးဝတ်တက်သွားတယ်လားလေးဝတ်တက်သွားလို့ receive ပေါက်လို့မရလားဘလို့လဲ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 ပြန်ကြည့်စမ်းပြန်ကြည့်စမ်းပြန်ကြည့်စမ်း okay လေးဝတ်တက်သွားတယ်ဒါပေမဲ့ပြန်ကြတယ်ဘာလို့ရမယ်ထင်တာပဲကျွန်တော်တို့သိချာမသိဘူးခေါင်းကြီးဘလို့မြင်လဲဒါလေးဝတ်တက်သွားလို့လားဒါပေမဲ့ဟိုဘက်ကပဲတအားကောင်းလို့လားဒါမှမဟုတ် ace မဟုတ်တာလားအယောင်ရေးဒါပေမဲ့ဘတ်တက်ကပြန်ဆိုင်နေနိုင်မလားဘတ်တက်ပြန်နိုင်မလားဘတ်တက်ပြန်နိုင်မလား okay okay the way of the dragon အမ nice level 1နဲ့တောင်းလိုက်ဒါပေမဲ့ဟိုကမိပြီးသားပါ ace ကမိပြီးသားဘလို့နေနေ ace လေးဒီဘွဲ့ကဟဲလို့ရတယ်ဒီဘွဲ့ကဟဲလို့ရတယ်ဒါပေမဲ့လေဟိုဘက်ကလောရသွားပြီဆိုအန်လို့ရမရတော့ကျွန်တော်လည်းမသိဘူးပေါ့နော် okay Barmis Go ရေကျွန်တော်တို့ဒီမှာလာပြီ okay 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 ကောင်းတယ်ကောင်းတယ်ကလောက်ကကလောက်ကဟုတ်ပြီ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 ဘာကြီးဘာကြီးဘာကြီးဘာလို့ဖြစ်တော့ဟိုကနေဒီဘက်ဘာကြီးဟိုကြီးတကယ်နားမလည်လို့တကယ်ညံမမီလို့ရှင်းပြကြအောင် okay okay ဒီဘက်မှာသူ့ရဲ့သူ့နဲ့ပြန်သွားမယ်ဗျာသူ့နဲ့ပြန်သွားမယ်ပြန်သွားဘလို့ပြန်ရောက်လာဟာဟာနည်းအနည်းပြန်ရောက်လာဟိုကစိုက်ကလုံးအိုင်းနေလားကောင်းကြီးဟုတ်ဒါလေးတော့ကျွန်တော်တစ်ချက်ပြောပြသွားကြအောင်။ Okay ဒီထဲမှာကျွန်တော်အကြိုက်ဆုံးပြောမယ်ဆိုရင်ကျွန်တော်ဒီဘက်တဲ့တော်တော်ကြိုက်တယ်။ဟိုဘက်ကလောယူသွားတာကျွန်တော်တော့ကြိုက်တယ်။ဟုတ်ပြီနော်။ဟိုဘက်ကလောယူသွားတကယ်မိုက်တယ်တကယ်မိုက်တယ်။ဒါပေမဲ့လေဒီ A ကျွန်တော်တို့ဒီ AI ကပေါ့နော်ပြန်ပြီးဘက်တဲ့ဆိုင်နေ။ And D Roy ရဲ့ကျွန်တော်တို့အဲ spare တွေလွဲတယ်။ဒါပေမဲ့လေမလုံးနေနေဒီဘက်က hyper ကိုအရဖမ်းနိုင်လိုက်တယ်။ဆိုတော့ကျွန်တော်တို့ဘက်တဲ့ပြန်နိုင်သွားတယ်လို့ကျွန်တော်ပြောလို့ရတယ်။အမှလောထွက်ပြင်မယ်လေကျွန်တော်တို့က engine creep ပါတယ်ဆိုရင်တော့လုံးဝအန်လို့ရမယ်အနေထားမျိုးပေါ့နော်။အန်လို့ရမယ်တော့ကျွန်တော်လည်းမသိပါဘူး AI is ပေါ့ပါ။ဆိုတော့ကျွန်တော်နောက်ထပ်တစ်ခုကကျွန်တော် 9K ရဲ့Barmis Go ရေโอเคဆိုတော့ကျွန်တော် 9K ရေ Barmis မဟုတ် 9K ရေ Barmis Go ရေတော်နေက
အခုဆိုင်မဟုတ်လားဘိုင်းတို့ Okay နိုင်ကြီးမုံမုံဒါဖဲကွန်ဖဲကွန်ကောင်းကြီးဘိုင်းမြန်ပြီ Okay ဖဲကွန်ဖဲကွန်ဖဲကွန်ဒီဥစ္စာဒီဥစ္စာဒီဥစ္စာကျွန်တော်တိတ်ပြီးတော့သဘောမကျကျွန်တော်ဒီဘက်တယ်ရောကျွန်တော်တိတ်ပြီးသဘောမကျဖဲကွန်တော်နေရပြောတဲ့အက်တလက်စ်ဖမ်းပြီးတော့ကျွန်တော်တို့လော်လီတာအော်အဲ့ဒီထောက်တဲ့ဥစ္စာကိုကျွန်တော်တော်တော်သဘောကျတယ်ဒီအရောတော့ကျွန်တော်သဘောမကျဘူးဗောနော်ဒီထဲမှာဘာလဲဆိုတော့ကျွန်တော်တိတ်မသိဘူးဆိုတော့ကျွန်တော်ဒီအရောသဘောမကျဆုံးမယ်အာကျွန်တော်သဘောကျဆုံးနဲ့သဘောမကျဆုံးကိုကျွန်တော်ပြပေးသွားတာပဲဖြစ်ပါတယ်ကဲကျွန်တော်ကတော့ဒီနေ့မှာအန်ဖိုးကော်လာဖိုင်ယာတော့က highlight လေးမှာကျွန်တော်ရဲ့အမြင်နေကျွန်တော်ဘလို့ထင်လဲဆိုတဲ့အရာတွေအနည်းငယ်ကျွန်တော်တက်တလောက်မတက်လောက်လေးတွေကို analysis လေးဗာလေးညာလေးအချင်းနေလေးကျွန်တော်ပြောသွားပေးတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်မှာအမှားပါသွားတယ်ဆိုရင်ဒီကနေပဲကျွန်တော်တောင်းပန်ခြင်းပါတယ်ခင်ဗျအမ်ဆိုတော့ကြောင့်မလို့ဒီနေ့အတွက်ကတော့ကျွန်တော်ဒီလောက်ပါပဲနောက်နေ့မှာဒီထက်ပိုကောင်းတဲ့ယာရင်လည်းကျွန်တော်ပြန်လာခဲ့ပါမယ်ဆိုတော့ကြောင့်မလို့ကျွန်တော်ကဘယ်သင်းဖန်လဲလို့ကျွန်တော်မေးမယ်ဆိုရင်ကတော့ကျွန်တော်အရင်တော့ကတော့ဘာမီစကိုအားပေးတာပေါ့ဗျအရင်တော့ကပုံဘာမီစကိုပေါ့နော်အခုကျတော့ဘာမီစကိုကလည်း AI ဘာညာဖြစ်သွားပြီဆိုတော့ကျွန်တော်ကတော့ဘယ်သင်းမှာတော့ true အားမပေးတော့ဘူးပေါ့နော်မြန်မာမှာအသင်းဆွဲတော့ကျွန်တော်မရှိတော့ဘူးဘာပဲဖြစ်ဖြစ်အခုဖဲကွန်သွားမယ်ဆိုတော့လည်းကျွန်တော်ဖဲကွန်အားပေးရတော့မှာပေါ့နော်ဆိုတော့AI သွားမယ်ဆိုလေ AI ပေါ့ GR ဆိုလေ GR ပေါ့ 9K သွားမယ်ဆိုလေ 9K ပေါ့မြန်မာပဲလေဆိုရဲကြောင့်မို့ကျွန်တော်တို့ကအများကြီးတော့တိတ်ပြီးတော့ဖောင်းထူးနေလို့မရဘူးလို့ထင်တာပဲအဓိကအားပေးခြင်းနဲ့ဥစားအားပေးပါကို level up ပိုင်ခွင့်နဲ့ကိုပါဆိုရဲကြောင့်မို့အားပေးပါတိတ်ပြီးတော့ဝါးတွေပါတွေဖြစ်မနေနဲ့တိတ်ပြီးတော့ဖောင်းထူးလိုက်ပိုင်လုံးမနေကောင်းကြီးတို့ရေးမကြည့်ရတယ်ရေးမကြည့်အဓိက easily ဟဲဖို့ပဲခေါင်းကြီး easily ဟဲဖို့ပဲဟုတ်ပြီလားဘယ်အသင်းနေနေကိုကြိုက်တဲ့အသင်းအားပေးတခြားအသင်းဖောင်းမထူးနဲ့ဘာမှမပြူ easily ပဲဟဲခေါင်းကြီး okay ရဲ့နော်ခေါင်းကြီးရေးမဖြစ်နဲ့ easily ပဲဒီဗီဒီယိုရဲ့အောက်မှာလည်းခေါင်းကြီးတို့ပွဲမချတာမဟုတ်ဘူးနော်ရေးမဖြစ်ဘူး okay အဆင်ပြေရနော်ကျွန်တော်ကြည့်ပြီးသွားရင်ကြည့်ပြီးအေးစရာကွတ်တယ်ဒါပဲ okay ရဲ့နော်ခေါင်းကြီးကဲဒီနေ့တော့ကတော့လောက်ပါပဲအားလုံးပဲဘိုင်ဘိုင်ပါ